မရတနေ့စီစဉ်တွေကိုဒီမှာပဲခဏနားပြီးတော့ကိုတို့ဒီဘိုင်းယန်ဆက်ကနာကိုဆက်အောင်လားဗျာဟုတ်ကဲ့ပါရှင်ဒီဘက်ဟော့ကီယာရဲ့ဘိုင်းနက်ဆက်ကနာမှာဆိုလို့ရှင်တော့ဘယ်ကားကအယောင်းဝင်ဖြစ်နေတယ်ဆိုတာကိုကြည့်လိုက်ရအောင်ရှင်ဟုတ်ကဲ့ပါဒီတစ်ပတ်မှာမိတ်ဆက်ပေးဖို့ရှိတဲ့ဘိုင်းယန်ဆက်ကနာမှာ Toyota Belda Mitsubishi Avia Fairlady နဲ့ Alpha မျိုးစားကားတွေပဲဖြစ်ပါတယ်ခင်ဗျာပထမဆုံးပြပြခြင်းတဲ့ကားကတော့ Toyota ကထုတ်လုပ်ထားတဲ့ Belda မျိုးစားကားဖြစ်ပါတယ်သူကတော့2000ခုမော်တယ်အင်ဂျင်ပါဝါကတော့ 1000cc ရှိပြီးတော့အင်စီကတည်တံ့စီးလို့ရတယ်ညီမလေးအယောင်ကတော့အဖြူအောင်ဖြစ်ပြီးတော့ကားနံပါတ်ကတော့60နဲ့စတယ်ဗျသူရဲ့ဈေးနှုန်းကတော့ဘယ်လောက်ရှိလဲကိုဈေးနှုန်းကတော့ဒီ323သိန်းပါခင်ဗျဈေးလည်းတင်တယ်လို့ပြောလို့ရတယ်ညီမလေးဟုတ်တယ်နော်ကိုဈေးလည်းမဆိုးပဲဒါနဲ့ဆက်သွယ်ဖို့ယူချင်တယ်ဆိုလို့ရှိရင်ဟောဘယ်ကိုဆက်သွယ်ရမလဲရှင့်ကားပိုင်ရှင်ကနာမည်ကတော့ကိုစန်နီတဲ့သူဖုန်းနံပါတ်ကတော့39500612696ဖြစ်ပါတယ်ညီမလေးကဲညီမလေး Mitsubishi Avia ကားမျိုးစားလေးကိုလည်းညီမမိတ်ဆက်ပေးပါအောင်ဗျဟုတ်ကဲ့ပါရှင် Mitsubishi Avia ကားရဲ့ model ကတော့2017ပါ Grey ဆိုလို့ရှင်တော့ 4.5G Grey ဖြစ်ပါတယ်ပြီးတော့ Smart Key Original TV နဲ့ Back Camera တွေလည်းပါပါတယ်ရှင်ကားရောင်နဲ့ဈေးနှုန်းရောညီမလေးဟုတ်ကဲ့ပါရှင်ကားရောင်ကတော့ဘလဲဖြူအောင်ဖြစ်ပြီးတော့ဈေးနှုန်းကတော့ 7,320 ရှိပါတယ်ဝယ်ယူချင်တယ်ဆိုလို့ရှင်တော့ဖုန်းနံပါတ် 399-530-4442 ကိုဆက်သွယ်ဝယ်ယူနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါကိုရေနောက်ထပ်မိတ်ဆက်ပေးမယ့် Fairlady အကြောင်းလေးလည်းပြောပြပေးပါအောင်ရှင့်ဟုတ်ကဲ့ပါညီမလေး Nissan Fairlady မျိုးစားကတော့ပြိုင်ကားမျိုးစားထဲမှာပါတယ်သူက2000နဲ့မော်တယ်အင်ဂျင်ပါဝါကတော့ 3500cc ရှိတယ်အယောင်ကတော့ Lemon Neon လေးဖြစ်တယ်ညီမလေးဈေးနှုန်းကတော့ 320 ဖြစ်တယ်ဝယ်ယူချင်တယ်ဆိုရင်တော့ကိုဖြူဟန်ဖြူဖုန်းနံပါတ် 399-239-3939 ဖြစ်တယ်ညီမလေးနောက်ဆုံးကားကိုတော့ညီမလေးမိတ်ဆက်ပေးပါလားဗျာဟုတ်ကဲ့ပါဒီကဏ္ဍကနေနောက်ဆုံးမိတ်ဆက်ပေးချင်တဲ့ကားကတော့ Alpha ကားမျိုးစားဖြစ်ပါတယ် Model Number ကတော့ 2004G Great 3.02-wheel drive ဖြစ်ပါတယ်အယောင်ကတော့အဖြူအောင်ဖြစ်ပြီးတော့အင်စီကားအတွက်တင်တော်ပါတယ်ဒါပြင်မိသားစုလိုက်ခီးသွားလို့လည်းအဆင်ပြေတဲ့ကားမျိုးလေးပါဈေးနှုန်းကတော့3,410ရှိပြီးတော့ဝယ်ယူချင်တယ်ဆိုလို့ရှိရင်တော့ကိုသူရလင်ဖုန်းနံပါတ် 399-253-4439-439 ဖြစ်ပါတယ်ရှင်